သမီးတို့ကိုပေးသားတို့သမီးတို့အကုန်ခွဲပေးပြီးတော့သားအိမ်မှာတလသမီးအိမ်မှာတလအမေလိုက်နေပါဒါနဲ့ဘွားကြီးကလည်းသားသမီးစကားယုံပြီးတော့ပေးတဲ့အမမပုံရမှာက17ပုံပုံရမှာဘယ်နှပုံပုံရမှာသားသမီးယုံတော့ဘွားကြီးက10ပုံပဲပုံပြီးတော့ကဲကဲရော့ယူကြသူ့ကိုတပုံလောက်ခြံထားဖို့ကောင်းတာဟုတ်တယ်မဟုတ်လားအဲ့တော့ဘုန်းကြီးတို့မကွေးကဒကာဓမ္မတွေဘုန်းကြီးမှာခဲ့ပြရသေးသားသမီးများအမွေပေးရင်တပုံတော့ခြံတာဘာလို့ရမလဲအကုန်မပေးပြင်းနဲ့ကြားလားသားသမီးတွေကတော့ဘုန်းကြီးမျက်စောင်းထိုးနေပါလားဒီတော်သောနာဟာကြည်ပရိသတ်အမှန်မှဆိုသူပစ္စည်းလေးနဲ့သူအပုံလေးသူရှိနေသေးတာတော်သေးတယ်အခုတော့သားသမီးတွေကအမေသားသမီး10ယောက်တောင်းပါတအိမ်တလပဲစားပါအောင်တော့အမေစားလို့တော့မကုန်ဘူးကျွန်တော်တို့ကြွေးတမ်းမှာပေါ့အဲ့ဒါနဲ့ဘွားကြီးကယုံပြီးတော့တူတူပြောဆိုပရိသတ်တခါတည်းရော့အင်းနဲ့အကုန်လုံးတခါတည်းခွဲချမ်းစိတ်ပြပြီးတော့ပေးပြီးတော့သားကြီးအိမ်မှာသွားနေတလလောက်ကြာတဲ့အခါကျတော့ချွေးမကမကြည်တော့ချွေးမကဘာဖြစ်လဲပရိသတ်ချွေးမကကြည်သလားမကြည်ဘူးလားမကြည်တော့ဘူးဖွားကြီးနဲ့အိမ်လာနေတာတလသားအငယ်အိမ်တော့မသွားဘူးပေးတာချင်းအတူတူတို့အိမ်မှာတလတောင်ကြော်သွားပြီဆိုတော့ဘွားကြီးကကြာတော့အဲ့ဒါနဲ့ကဲသားဒုတိယသားအိမ်သွားဒီတိုင်းပဲနောက်အိမ်သွားဒီတိုင်းပဲတို့ပြောဆိုပရိသတ်သားသမီး10အိမ်ပဲမှဒီဘွားကြီးနေလို့အဆင်မပြေဘူးမပြေဘူးဆိုတာလည်းပဲနည်းနည်းတော့ပြောခဲ့ရအောင်မယ်